မင်္ဂလာပါရှင်။တနင်္လာရီသတင်းစီစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီစီစဉ်ကိုဒဝဲဝက်ဝိုင်းနော်သားတွေကစီစဉ်တင်ဆက်ထားတာပါ။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့တိုက်ပွဲပြင်းထန်ခဲ့တဲ့ဒဝဲရှီတော်ဒေသကစစ်ဘေးရှောင်တွေအကူအညီလိုအပ်နေတဲ့အကြောင်းဒဝဲနီးပညာတက္ကသိုလ်ကဆရာဆရာမတွေဖမ်းခံရပြီးတဲ့နောက်ရေဖြိုနောက်ကန်းကိုစစ်ကောင်စီတပ်ကစစ်ကြောင်းထိုးနေတဲ့သတင်း၊မြိတ်ထောင်ကအကျဉ်းသားတွေကိုကော့တောင်းထောင်ကိုထပ်မံပြောင်းရွှေ့တဲ့သတင်း၊တဘာဝပတ်ဝန်းကျင်ထိခိုက်နိုင်တဲ့ကျုံးစုရီယာလျက်ဆက်လုပ်ငန်းအဆင့်မြင့်ဖို့စစ်ကောင်စီကကြိုးပမ်းနေတဲ့အကြောင်းမြမအေးဖြည့်ရှင်းနိုင်ဖို့နှစ်ရက်ကြာဆွေးနွေးပွဲကိုဘန်ကောက်မှာကျင်းပမဲ့အကြောင်းပါဝင်ရန်ကုန်မြစ်ထဲကစစ်ကောင်စီရဲ့လေယာဉ်စီတင်တင်မော်ဒဇင်မီးလောင်ပျက်စီးခဲ့တဲ့အကြောင်းတွေကိုနားဆင်ရမှာပါ။ဒဝဲရှိတော်ဒေသမှာတိုက်ပွဲနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ဦးဝင်စွန့်ခွာထွက်ပြေးနေရတဲ့ကြီးရွာ30ကျော်ကဒေသခံတွေစားနပ်ရိက္ခာအခက်ကြုံနေရပါတယ်။ဖေဖော်ဝါရီလ18ရက်ကနေ28ရက်နေ့အထိဖြစ်ပွားခဲ့တဲ့ KNL PDF ပူးပေါင်းတပ်တွေနဲ့စစ်ကောင်စီတို့ရဲ့တိုက်ပွဲတွေကြောင့်ဒေသခံတွေထွက်ပြေးနေရတာပါ။တိုက်ပွဲပြင်းထန်ခဲ့တဲ့ဖေဖော်ဝါရီလ21ရက်နဲ့26ရက်နေ့မှာဝါကုံကြောင်မဲတောင်တောင်သုံးလုံးနဲ့ရွှေချောင်းရွာတွေကိုစစ်ကောင်စီတပ်ကလေရင်နဲ့ဘုံးကျဲတိုက်ခိုက်တာတွေပြုလုပ်ခဲ့ပါတယ်။နှစ်ဖက်တိုက်ပွဲနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်တင်ငန်းတုံးဝါကုံကြောင်မဲတောင်တောင်သုံးလုံးရွှေချောင်းပြင်းသာတော်မြစ်တာမြောင်းပြူစတဲ့ကြေးရွာ30ကျော်ကဒေသခံထောင်ချီဟာအိုးအိမ်စွန့်ခွာထွက်ပြေးနေရတာပါ။တောတောင်ရှုံမြောင်နေတဲ့ဘေးလွရာကြေးရွာတွေကိုထွက်ပြေးတိမ်းရှောင်လာတဲ့စစ်ဘေးရှောင်တွေဟာရက်ကြာလာတဲ့အမျှစားနပ်ရိက္ခာနဲ့အခြေခံလိုအပ်ချက်အကူအညီတွေလိုအပ်နေပါတယ်။လက်ရှိမှာတော့ထွက်ပြေးလာတော့ကပါလာကြတဲ့စားစရာတွေနဲ့အမိုးအကာအခင်းတွေကိုမျှဝေစားတောက်သုံးဆွဲနေကြတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်။တပ်ပွဲအတွင်းစစ်ကောင်စီတပ်သား30ကျော်တိစုံပြီးစစ်ကား12စင်းပျက်စီးခဲ့တယ်လို့လက်နက်ခဲယမ်းတွေကိုလည်းတော်လိုင်းရေးတပ်တွေကသိမ်းဆဲနိုင်ခဲ့ပါတယ်။ဒဝဲနီးပညာတက္ကသိုလ်ကဆရာဆရာမတွေဖမ်းဆီးခံရပြီးတဲ့နောက်မှာအင်အား100လောက်ပါတဲ့စစ်ကောင်စီတပ်က V9 ကား8စီးနဲ့ရောက်လာပြီးရေဖြူနောက်ဘက်ကစင်နင်းကုန်းရွာဘက်ကိုမနေ့ကစစ်ကြောင်းထိုးလာပါတယ်။ February 28ရက်ကဒဝဲနီးပညာတက္ကသိုလ်ကဒုပမောခချုပ်ဒေါက်တာကျောင်းအောင်ပါဝင်ဆရာဆရာမ3ဦးကိုဘာထူးတက်မတော်ကဖမ်းဆီးသွားပြီးတဲ့နောက်မှာစစ်ကောင်စီတပ်ကစစ်ကြောင်းထိုးလာတာပါ။ဘာထူးတက်မတော်ဟာဒဝဲမြို့မောင်မရှောင်ဖျားမဲစစ်စေးရိတ်ခိုက်ကိုတိုက်ခတ်ပြီးအပြန်မှာဒုပမောခချုပ်နဲ့ဆရာဆရာမ3ဦးကိုဖမ်းခေါ်သွားတာပါ။ဖမ်းဆီးခင်ရတဲ့တက္ကသိုလ်ဆရာဆရာမတွေကိုရှာဖွေကယ်ဆယ်ရေးတွေလုပ်နေတယ်လို့ဖေဖော်ဝါရီလ29ရက်ထုတ်စစ်ကောင်စီသတင်းစာမှာဖော်ပြထားပါတယ်။စစ်ကောင်စီတပ်စစ်ကြောင်းကတနက်ပစ်ခတ်ပြီးစစ်ကြောင်းထိုးနေတာကြောင့်ပိန်းရှောင်ဒေါင်းရှောင်စင်ပနစ်စင်နင်းကုန်းရွာကဒေသခံတွေအိုးအိမ်စွန့်ခွာထွက်ပြေးနေရပါတယ်။မြေအချင်းထောင်ကအချင်းသား150ကိုဖေဖော်ဝါရီလ28ရက်နေ့မှာကော့တောင်းအချင်းထောင်ကိုပြောင်းရွှေ့လိုက်ပါတယ်။အချင်းသား100ကျော်နဲ့အချင်းသူ90ကိုရေချောင်းကနေပြောင်းရွှေ့ခဲ့တာလို့ဆိုပါတယ်။အဲ့ဒီအချင်းသားတွေထဲမှာနိုင်ငံရေးအချင်းသားအချင်းသူ80ပါဝင်ပြီးမူရစ်စီအမှုနဲ့ဆယ်နှစ်နဲ့အထက်အကျဉ်းကျနေသူတွေပါဝင်တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်ရဲ့ဥဆောင်ကော်မတီဝင်ကိုတိုက်ထွန်းဦးကပြောပါရယ်အခုလ14ရက်ကလည်းမြိတ်ထောင်ကအကျဉ်းသား200ကိုကော့တောင်းထောင်ကိုနှစ်တုပ်ခွဲပြီးပြောင်းရွှေ့ထားပါရယ်အကျဉ်းသားတွေကိုပြောင်းရွှေ့တဲ့ကိစ္စနဲ့ပတ်သက်ပြီးမြိတ်အကျဉ်းထောင်ကိုဒဝဲဝက်ကဆက်သွယ်ခဲ့ပေမဲ့ဖုန်းလက်ခံဖြေကြားတာမရှိပါဘူးအာနာသိမ့်ပြီးတဲ့နောက်ဖန်းစည်းခင်ရသူပေါင်း 26,000 ကျော်ရှိတယ်လို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကဖေဖော်ဝါရီလ29ရက်မှာထုတ်ပြန်ထားပါတယ်။အဲ့ဒီအထက်က 2,100 ကျော်ကထိမ့်သိမ့်ခံရဆဲဖြစ်ပြီး 9,000 နီးပါးကထောင်ဒဏ်ချမှတ်ခံရတယ်လို့ AAPP ရဲ့ထုတ်ပြန်ချက်ကဆိုပါတယ်။ NLD အစိုးရလက်ထက်ကသဘာဝပတ်ဝန်းကျင်ထိခိုက်မှာဆိုလို့ရပ်ထားတဲ့ကျုံးစုရီယာလျက်ဆက်လုပ်ငန်းကိုအခုထက်3ဆကျော်ပိုပြီးထုတ်လုပ်နိုင်အောင်အဆင့်မြင့်ဖို့စစ်ကောင်စီကကြိုးစားနေပါဗျ။ NLD အစိုးရလက်ထက်ကသဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးနိုင်ခြေရှိလို့ထပ်ပြီးအဆင့်မြင့်တင်တာမလုပ်ခဲ့တဲ့ကျုံးစုရီယာလျက်ဆက်လုပ်ငန်းကိုစစ်ကောင်စီကပြန်ပြီးအကောင့်ထည့်ဖော်နေတာပါ။ကျုံးစုမြို့နယ်ကတ္တလူချောင်းကအသေးစားရီယာလျက်ဆက်ကို3မဂါဝတ်အထိထုတ်လုပ်နိုင်ဖို့အကြိုစမ်းသပ်မှုအတွက်တိုင်းစစ်ကောင်စီကကြိုးပမ်းနေတာပါ။2019ခုနှစ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာတင်ရီကအဲ့ဒီရီယာလျက်စစ်ကိုထပ်ပြီးအဆင့်မြင့်တင်ပေးဖို့ရှိမရှိလွှတ်တော်မှာမေးမြန်းခဲ့ပူပါတယ်။စွမ်းရင်ဒူးဝင်ကြီးဒေါက်တာထွန်းနိုင်က950ကီလိုဝက်အထိအဆင့်မြင့်တင်မယ်ဆိုရင်တဘာဝပတ်ဝန်းကျင်ထိခိုက်နိုင်လို့အဆင့်မြင့်တင်ပေးဖို့မရှိဘူးလို့ပြည်သူ့လွှတ်တော်မှာယတိပြတ်ပြောဆိုခဲ့တာပါ။အဲ့ဒီရီယာလျက်စစ်လုပ်ငန်းကထွက်လာတဲ့လျက်စစ်ဓာတ်အားကိုကျေးရွာ၄ရွာနဲ့
တင်းသားရီရေတက်စခန်းဌာနချုပ်ကိုဓာအားဖြန့်ဖြူးပေးနေပါတယ်။ကတ်တလူချောင်းရဲ့အပေါ်ဘက်မှာဒေသတွင်းနာမည်ကြီးတဲ့နဝရဟီယန်ရှိပြီးပြည်တွင်းခီးသွားတွေလာရောက်လည်ပတ်လေရှိပါတယ်။နဝရဟီယန်ရဲ့အပေါ်ဘက်မှာရှိတဲ့တောတောင်တွေမှာတေဝါအလွန်အကျွံထုတ်ယူမှုနဲ့ချောင်းပေါ်မှာရေကာတာစောက်ထားတာကြောင့်အနီးဝန်းကျင်ကဥယျာဉ်ခြံတွေမှာရေမလုံလောက်တဲ့ပြဿနာတွေတောင်ရှိခဲ့ဘူးတာပါ။မြန်မာရေဖြည့်ရှင်းနိုင်ရေးကိုထိုင်းနိုင်ငံဘန်ကောက်မှာနှစ်ရက်ကြာဆွေးနွေးဖို့ရှိနေပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ဒီမိုကရေစီအင်အားစုတွေတိုင်းရင်းသားလက်နက်ကိုင်တွေနဲ့ထိုင်းစစ်ဦးစီးချုပ်နယ်ဝန်ကြီးတွေပါဝင်တဲ့အဲ့ဒီဆွေးနွေးပွဲကိုမတ်လ2ရက်နဲ့3ရက်နေ့တွေမှာဆွေးနွေးကြမှာပါ။ဆွေးနွေးပွဲမှာအမျိုးသားညီညွတ်ရေးအစိုးရရဲ့နိုင်ငံခြားရေးဝန်ကြီးဒေါ်စင်မအောင်ကုလသမဂ္ဂအမြဲတမ်းကိုယ်စားလှယ်ဦးကျော်မိုးထွန်းနဲ့ဒေါအောင်ဆန်းစုကြည်ရဲ့အကြံပေးပုဂ္ဂိုလ်ဒေါက်တာရှောင်းတာနဲ့လည်းပါဝင်ဆွေးနွေးမှာဖြစ်ပါတယ်။ထိုင်းဆိုရဖက်ကလည်းထိုင်းစစ်ဦးစီးချုပ်နဲ့နိုင်ငံခြားရေးဝန်ကြီးတက်ရောက်ဆွေးနွေးမှာဖြစ်ပြီး Move Forward ပါတီဖွေထိုင်းပါတီနဲ့ဘုံချမ်းထိုင်းပါတီနဲ့လူ့အခွင့်အရေးအဖွဲ့တွေလည်းပါဝင်ဆွေးနွေးကြမှာဖြစ်ပါတယ်။သတင်းမီဒီယာအခန်းကဏ္ဍအတွက် AR မြစီမနဲ့ထိုင်းသတင်းဌာနဖြစ်တဲ့ The Reporter လည်းပါဝင်ဆွေးနွေးမှာဖြစ်ပါတယ်။အဲ့ဒီဆွေးနွေးပွဲမှာမြမအရေးနဲ့ပတ်သက်ပြီးထိုင်းမြန်မာနယ်စပ်လူသားချင်းစာနာမှုအကူအညီပေးရေးနဲ့နိုင်ငံတကာပေါင်းကူတရာတည်ဆောက်နိုင်ရေးစတဲ့အကြောင်းအရာတွေကိုဆွေးနွေးကြမှာဖြစ်ပါတယ်။ဒီနေ့မနက်အာယုံမတက်ခင်နှစ်နာရီကျော်မှာကြည်မြတ်တိုင်မြို့နယ်ဘားကရစိတ်ကန်းနာကရန်ကုန်မြစ်ထဲမှာစစ်ကောင်စီရဲ့လေယာဉ်စီတင်တဲ့တင်မော်ဒဇင်မီးလောင်ပျက်စီးသွားပါတယ်။စစ်ဘက်အရက်ဘက်လေယာဉ်တွေမှာအသုံးပြုတဲ့လေယာဉ်စီတင်ဆောင်လာတဲ့တင်မော်ဒဇင်ကိုရန်ကုန်တိုင်းပကဖရေငုပ်အထူးတပ်ဖွဲ့ကဖောက်ခွဲတိုက်ခိုက်ခဲ့တာလို့ NUG အမျိုးသားညီညွတ်ရေးအစိုးရရဲ့ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ MEC ထီတန်းစိတ်ကမ်းမှာတင်မော်စိုက်ကပ်ပြီးစီချဖို့စောင့်ဆိုင်နေတဲ့တင်မော်ကိုချိန်ကိုက်မိုင်းနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တာလို့ဆိုပါတယ်။အခုလိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါရယ်မြန်မာနိုင်ငံသားများကပ်ဘေးအပေါင်းကနေအမြန်ဆုံးလွတ်မြောက်နိုင်ပါစေလို့ Lowell Watch 1 Note သားတွေကဆုမွန်ကောင်းတောင်းအပ်ပါတယ်ရှင်။